အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်ပြီးကြည့်မယ့်ဖုန်းလေးကတော့အားလုံးမျှော်လင့်စောင့်စားနေတဲ့ Redmi Note 12 Pro လေးပဲဖြစ်ပါတယ်Redmi Note 12 Pro လေးဟာသူ့ရဲ့ site မှာကြော်ညာထားလို့ပဲ flagship level sensor အသုံးပြုပြီးတော့ဈေးကွက်ထဲကိုဝင်ရောက်လာတဲ့ဖုန်းတစ်လုံးဖြစ်ပါတယ်။ဖုန်းကုမ္ပဏီတော်တော်များများညွှန်ကြားတဲ့ flagship sensor ဖြစ်တဲ့ Sony IMX766 ကိုအသုံးပြုပေးထားပြီးအနည်းဆက်ဆုံးဆိုရင် Xiaomi CV2 မှာပါဝင်တဲ့ကင်မရာဆန်ဆာနဲ့အတူတူပဲဖြစ်ပြီး Note 11 Pro ထက်ပုံမပြည့်စုံကောင်းမွန်တဲ့ပုံရိပ်တွေကိုရရှိနိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။ဖုန်းရဲ့စမ်းဆောင်ရည်ဘိုင်းအတွက်ကတော့ MediaTek Dimensity 1080 ကိုအသုံးပြုပေးထားတာဖြစ်ပြီးရခင်မျိုးဆက်နဲ့တော့ performance ဘိုင်းအရင်တိတ်ပြီးတော့ကွာခြားချက်မရှိဘူး gaming performance အနေနဲ့ဆိုရင်လည်းမတိမ်မင်းအတူတူနီးပါးပဲကျွန်တော်တို့ရရှိမှာဖြစ်ပါတယ်။ဖုန်းရဲ့ display ဘိုင်းအတွက်ကတော့ OLED 6.67 inch display ကိုတက်ဆင်အသုံးပြုပေးထားပြီး HDR10 Black DCI-P3 100% support ပေးပြီး Dolby Vision ပါထပ်ဆောင်ပါဝင်တာဖြစ်တဲ့အတွက်ပုံရိပ်တွေကိုစိတ်ကြိုက် style ပြောင်းပြီးယူနိုင်တယ်လို့ပို့လို့ဆွဲလို့ကောင်းအောင် 120Hz refresh rate လည်းပါဝင်လာအောင်မှာဖြစ်ပါတယ်။အတန်ပိုင်းအတွက်ကတော့ Dual Stereo speaker ပါဝင်လာဖြစ်တဲ့အတွက်ခေါင်းမွန်ပြည့်စုံလုံလောက်တဲ့ဖုန်းတစ်လုံးဖြစ်ပါတယ်။ battery အနေနဲ့ကတော့ 5000mAh battery quick charging 67W ပါဝင်ပြီးတော့ဒါမိနစ်90ဝန်းကျင်အားသွင်းမဲ့ဟိတ်ဆိုရင် 100% အားဝင်နိုင်မှာဖြစ်ပါတယ်ကင်မရာဘိုင်းကတော့ IMX766 ပါဝင်တဲ့ main camera 15 megapixel sensor ပါဝင်ပြီးတော့8 megapixel ultra wide lens 2 megapixel macro camera နဲ့ selfie အနေနဲ့ကတော့60 megapixel selfie camera နဲ့အသုံးပြုနိုင်မှာဖြစ်ပါတယ်ဒီဖုန်းရဲ့အလေးချိန်အနေနဲ့က 189 gram ပဲရှိပြီးအထူဆိုရင် 7.9mm ပဲရှိတယ်အဲ့တော့ကျွန်တော်တို့အပြင်မှာတော့ဒီဖုန်းကဘယ်လိုအနေထားရှိတော့ဘယ်လောက်ထိစွမ်းဆောင်ရည်ကောင်းတော့အတူတူ unbox လုပ်ပြီးစမ်းကြည့်လိုက်ရအောင်ပါ Redmi Note 12 Pro လေးပါuser guide ပါမယ် point လောက်ရှိရစီလီဖုန်းပါမယ် SIM injector ပါမယ်ဒါကတော့ Redmi Note 12 Pro ပါနော် 67W quick charger ပါပါမယ် Type C 2ပါပါမယ် Dual SIM ပဲထည့်လို့ရမှာပေါ့ memory card စိုက်လို့မရပါဘူး Note 12 Pro ရဲ့အသားနာပါနောက်ကတော့ကျွန်တော်တို့အပေါ်ကနေပြီးတော့ဒီဖန်သားလို plastic အကြည်လေးအုပ်ထားတယ်အဖြူရောင်နဲ့ရိုးရိုးရှင်းရှင်းပုံစံလေးနဲ့တော်တော်လှတယ်အနေထားကတော့လုံးဝ4000 sensor flat design အနေထားကိုချိုးထားတာကိုတွေ့ရမှာဖြစ်ပါတယ် Note 12 Pro ကအဓိကမျှော်လင့်ရတာက flagship sensor လို့ပြောလို့ရတယ် Mi 12 8နဲ့ Mi 12မှာသုံးထားတဲ့ IMX766 camera 15 megapixel ပါဝင်တယ်8 megapixel ultra wide lens ရယ်2 megapixel macro camera ပါဝင်တယ်ရှေ့ကတော့ OLED pan နဲ့သူ့ရဲ့ pan တွေက1 billion color showing လုပ်နိုင်တယ်နောက် HDR10 Plus DCI-P3 100% support ပေးသလို 120Hz refresh rate လည်းရမှာဖြစ်ပါတယ်ဖုန်းရဲ့အသားနာကတော့အားလုံးမြင်တဲ့အတိုင်းပဲအထူအနေနဲ့ဆိုရင် 7.9mm ရှိပြီးတော့အလေးချိန်အနေနဲ့ 189 gram ပဲရှိပါတယ်အဲ့တော့အပေါ်မှာတော့ 3.5mm audio jack speaker တစ်လုံး infrared sensor mic တစ်လုံးပါမယ်ဘေးမှာတော့ volume up down ပြီးရင်ကျွန်တော်တို့ side mount fingerprint အောက်မှာ speaker တစ်လုံးနောက် type C port ပါမယ်နောက် SIM injector port လေးပါမယ်ဒီဘက်ချက်မှာတော့ဘာမှမထည့်ထားပါဘူးဖုန်းကဒီကင်မရာဆန်ဆာကြီးကလည်းအရန်ထွက်နေတယ်လို့မခံစားရပါဘူးဆက်ရဲ့စွမ်းဆောင်ရည်အတွက်ကတော့ MediaTek Dimensity 1080 ကိုအသုံးပြုပေးထားတာဖြစ်ပါတယ်အဲ့တော့ဒီမှာပန်နေပေါ့နော်ပန်နေကဒီ Note 11 Pro ထက်ဒီ AMOLED နဲ့ OLED ပြောင်းသွားတာပဲရှိရဲသူ့ရဲ့ဒီ brightness ဒီ color contrast တွေနောက် color accuracy တွေကအရန်မိုက်တယ်ဟိုနေပူထဲမှာပဲသုံးဘယ်နေရာအနေထားမှာပဲသုံးအလင်းများနေရာမှာသုံးလုံလောက်ပြီးတော့ကောင်းမွန်တဲ့ရုပ်ထွက် quality ကို Note 12 Pro မှာလည်းဆက်ပြီးတော့ရတယ်ကျွန်တော်တို့ Note 12 Pro မှာပါတဲ့ SoC Dimensity 1080ပေါ့ဗျာ1080လို့လည်းခေါ်တယ်အဲ့ဒီကောင်ပေါ့နော်အဲ့ဒီကောင်ကဒီစွမ်းဆောင်ရည်ပိုင်းအနေနဲ့ပြောရမယ်ဟိဆိုရင်ရခင်ထွက်ခဲ့တဲ့ Note 11 Pro မှာပါတဲ့ Dimensity 920နဲ့မတိမ်မြိမ့်မဲ့ဒီအဓိကပူကောင်းလာတာကဒီ AI စနစ်ပေါ့နော်အဓိကကျွန်တော်ဓာတ်ပုံရိုက်မဲ့ image processing ဘိုင်းနေ AI စနစ် AI computing တွေမှာပို့ပြီးတော့ပိုကောင်းလာအောင်လုပ်တယ်လို့ဟိုဒီ MediaTek ကနေပြီးတော့ကြော်ညာထားတယ်ပေါ့အရင်ကြီးဘာမှကျန်တဲ့ gaming ဘိုင်းနေဒီ single comedy ကိုတွေမှာတိတ်ပြီးတော့ဟို920နဲ့ခြုံပြီးတော့အရင်ကောင်းသွားတာတော့မဟုတ်ဘူးမတိမ်မရင်ပဲအဲ့တော့အဓိကမျှော်လင့်ရမှာဘာတော့ဆိုတော့ဒီ model မြင့်သွားပြီမဲ့gaming performance အတွက်ဆိုရင်တော့ Note 12 Pro ကိုဝယ်ဖို့မလိုဘူး Note 12 Pro မှာက perfect ဖြစ်သွားတယ်လို့ပြောလို့ရတာကင်မရာတွေပိုကောင်းအောင် AI စနစ်တွေပို့ပြီးတော့စွမ်းဆောင်ရည်ကောင်းတဲ့1080 SoC လေးကိုထည့်ပေးလိုက်တာ
အဲ့နီးတူ SOC ကားလုံးနဲ့လည်းမပြီးဘူးဒီကင်မရာပါတဲ့ sensor ပေါ့အဲ့ sensor က Sony IM8766 ကိုသုံးထားတာဆိုတော့အနည်းဆက်ဆုံးဆိုကျွန်တော်တို့အရင်တုန်းကမဟုတ်လောလောလတ်မနက်ကတော့ကျွန်တော်ပုံနေတင်ပေးလိုက်သေးတယ် CV2 မှာပါတဲ့ sensor နဲ့အတူတူပဲနောက် Mi 12 Mi 12တို့မှာပါတဲ့ sensor နဲ့အတူတူပဲအဲ့တော့ကျွန်တော်တို့ဘာဖြစ်ခဲ့တုန်းဆိုတော့ Note 11 Pro တုန်းကကြတော့ဒီဝယ်လိုက်တယ်battery ရောပါ battery 9000 mAh ပါတဲ့ဒီ67 watt နောက်ဆွဲဆောင်ရည်အနေထားက mid range ဖုန်းတစ်လုံးအနေနဲ့ဂျင်းနဲ့စရာဖြစ်ပေမဲ့ကင်မရာဘိုင်းမှာကျွန်တော်အားမရခဲ့တာကိုမိကတော့ဒီမှာကျွန်တော်တို့ဒီ IMX766 နဲ့ပြန်ပြီးတော့ချွေးသိပ်လိုက်လို့ပေါ့နော်အဲ့တော့ perfectly ပူဖြစ်သွားတယ်လို့ပြောလို့ရတယ်ဟိုပေါ်ရင်းနဲ့နောက် refresh rate ပေါ့နော် refresh rate ကတော့အားလုံးသိတဲ့အတိုင်းပဲပေါ့ဒီမဲ့ကျွန်တော်တို့120Hz ပါတယ်လက်ရှိမှာပြောခဲ့တယ် customer ထားရင်16Hz 120Hz ချိန်လို့ရမယ်အဲ့လိုမဟုတ်ဘူးကျွန်တော်တို့ default မှာထားတဲ့ Hz ဆိုရင်တော့အလိုလောက်ချိန်ကြီးပေးမယ်ဒါပဲပေါ့ပါးပါပေါ့ချိန်အရင်ထူနေလို့မခံစားဘူးဒီချိန်ထူနေလို့မခံစားရတော့ဘူးပေါ့အဲ့ဒါမိုက်တယ်အခါလေးကျွန်တော်တို့ကြည့်ပြီးမှ Google Service ပါလာအရင်ဆုံးကြည့်လိုက်အောင် Google Service ကတော့ basic Google Service ပါပြီးသားဗျာ basic Google Service ပါလိုက်ပြီဆိုတော့ ਨੇ ကျွန်တော်တို့က Google Service တွေကိုအလွယ်တကူအသုံးပြုနိုင်တယ်အဲ့တော့ Google Service သုံးလို့ရတယ်နောက် stable version မှာပဲဖြစ်တဲ့အတွက်ကတော့ Core Recorder လေးကောင်းကောင်းအလုပ်လုပ်တယ်ပေါ့နော်ဒါ MIUI တွင်လာအနေနဲ့ဒါအထွေထူးပြောစရာမရှိဘူးအဲ့တော့ camera လေးဆက်ကြည့်အောင်ပေါ့ကင်မရာကတော့ဗျာမိုးထဲမှာတော့ထုံးစံတိုင်းကျွန်တော်15 megapixel ပါမယ် short video panorama vlog slow motion time lapse နောက် long exposure AI watermark တွေရိုက်လို့ရမယ်နောက် night mode ပါမယ် portrait နောက် photo နောက် video document pro mode ပါမယ်အဲ့တော့အရင်ကျွန်တော်ဒီမဲ့တစ်ချက်စဉ်းစားတရားရှိတာ pro mode မှာ raw ပါတတ်လား CV2 မှာတော့ raw ပါတယ်ဒီမဲ့တော့ကျွန်တော် raw ပုံတွေရိုက်လို့မရဘူးပေါ့နော်အဲ့တော့ pro ပုံမှန်ပဲ JPEG ပုံမှန်ထွက်မယ်ရိုက်ရင်အဲ့တော့ pro move ပါတယ်ဆိုကြတော့ပိုကောင်းပါတယ် pro move ပါလာတာဖြစ်တဲ့အတွက်ကတော့စိတ်ကြိုက်ချိန်နေပြီးတော့ရိုက်နိုင်တယ်ကျွန်တော်ဗီဒီယိုအနေနဲ့ကတော့1080 30fps ရမယ်နောက် 60fps ရမယ် 4K 30fps တီရောအမြင့်ဆုံးရမယ်ပေါ့နောက် photo ကတော့ကျွန်တော်တို့နမူနာလေးရိုက်ကြည့်အောင်ပေါ့နော် photo လေးကိုphoto ကတော့သူ့ရဲ့ sensor ကတကယ်ကောင်းလာတာဖြစ်တဲ့အတွက်ကတော့ Redmi Note series ထဲမှာလက်ရှိအနေထားအထိအကောင်းဆုံးကင်မရာဖြစ်လာနိုင်ပါတယ်ကျွန်တော်တို့အချိန်ရရင်လည်းဒီ CV2 လိုပဲကျွန်တော်တို့ပုံရိပ်လေးဆက်မိပါမယ်เนาะဒီမှာကြည့်လိုက်ပါရိုးရိုး photo မှာနေကို detail ရတာတွေလုံးဝတော်တော်ကောင်းလာတွေ့ရပါလိမ့်မယ်เนาะ color accuracy ရောနောက် saturated လည်းဖြစ်ပါတယ်ပုံရိပ်တွေအိုးအဲ့တော့ detail ကတော့ကောင်းပါတယ်ဗျာကဲဒါတော့ကျွန်တော်15 megapixel နဲ့ရိုက်ထားတဲ့ပုံပေါ့เนาะဒီမှာကြည့်လိုက်ဒီလောက်ကြီး zoom ဆွဲကြည့်တာတော့ဒီသူ့ရဲ့ကျွန်တော်တို့ရုပ်ကဟလာတော်တော်ကြီးကိုဒီတေးတွေအများကြီးကောင်းကောင်းရိုက်လို့ရတာကိုတွေ့ရပါမယ်အဲ့တော့ Note 11 Pro ထက် Note 12 Pro ကတော့ကင်မရာတိတိတတ်တာကောင်းပါတယ်ပေါ့အဲ့တော့ mid range နဲ့မှာတော့ကင်မရာတော်တော်ကောင်းလာတဲ့ဖုန်းလို့ပြောလို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီလောက်ပဲရတယ်ဒါကျွန်တော်တို့ဟိုဟာ15 megapixel နဲ့မရိုက်ထားလို့ပေါ့နော်15 megapixel နဲ့ရိုက်ထားရင်တော့ဟလာဒီလိုကြီးဟိုကြည့်ဆွဲကြည့်လို့ရပါတယ်အဲ့တော့ဒီတေးရတာအရင်ကောင်းတယ်နောက်ပြီးရင် portrait ရိုက်မယ်ဟိတ်ဆိုရင်လည်းဒီကျွန်တော်တို့ဒီအနားသားတွေဖြတ်တာကကျွန်တော်ရိုက်ဖူးတဲ့760ကတော့တော်တော်ကောင်းတယ်ဗျာအဲ့တော့ဒီကောင်လေးဘယ်လောက်ကောင်းတော့ဖြတ်တုံးကျွန်တော်ကြည့်အောင်ဟော auto detail လေးတွေဒီလိုလေးပါလာပေါ့အဲ့လိုလေးပါလာတော့ရိုက်ရတာကောင်းလာတယ်ဒါလူပုံတော်မဟုတ်သေးဘူးเนาะ portrait ကိုရုပ်လေးကိုဖြတ်တဲ့နေရာမှာအနားသားတွေ edge တွေပေါ့เนาะဖြတ်တာတော်တော်ကြီးကို image optimization ကောင်းလာတယ်နောက်ထပ် selfie ပေါ့เนาะ selfie ကိုလည်းကျွန်တော်တစ်ချက်ရှုံးမယ် selfie ကတော့16 megapixel selfie ပါတာပါအဲ့တော့ကိုပုံကိုအရင်ရိုက်ကြည့်လိုက်မယ်နောက် CV2 မှာတော့ဗျာပြောစရာမလိုတာဟောဒီရိုက်လိုက်တာနဲ့တက်ချပါညာဒီသူ့ရဲ့ဟာကပြင်တာအရင်ကြီးကိုမိုက်တယ်ဗျာဟာစကားများနေတွေ့လားဒီမှာပြင်ပြီးတာကျွန်တော်တို့ဒီ beautiful เนาะ beauty ပေါ့เนาะ beauty ပါလာတာကတော်တော်ကြီးကို perfect ဖြစ်လာတယ်တက်ချတွေပြင်တာအောင်เนาะကျွန်တော် beautify မှာ filter တွေလည်းပါမယ်เนาะ beautify ကိုဒါအတိုးလျှော့လုပ်လို့ရတယ်တိတာကောင်းလာတာဘာလို့ဆိုတော့ဒီကျွန်တော်တို့ပုံမှန်ပေါ့เนาะပုံမှန် skin tone ကိုပြင်လိုက်တာကပြင်ထားရလို့မသိတာလားအောင်အခုဒီကျွန်တော်နောက်ဆုံးဆန်းခဲ့တဲ့ CV2 လို့ဒီကောင်ရောပေါ့နော်ကြည့်လိုက်ပါနော်ဒီကောင်ကိုကျွန်တော်ရိုက်လိုက်မယ်ဟာပြင်ထားရလို့မသိတာအောင်ကိုယ့်ရဲ့ဒီ texture အသားလေးရှိရယ်ဒါပေမဲ့ပို့ပြီးတော့ညံ့ညံ့ညောလေးနဲ့ဒီ skin texture tone ကိုလှအောင်ပြင်ပြီးထားတာတွေ့တယ်အဲ့တော့ selfie camera လဲ Note 11 Pro တဲ့အများကြီးမိုက်လာတယ်အဲ့တော့စွမ်းဆောင်ရည်ပိုင်းအတွက်နဲ့တော့ဒီကောင်ကိုချိန်ကြရမလို့ camera ကောင်းကောင်း perfect ဖြစ်ချင်တဲ့ hate ဆိုရင်တော့ Note 12 Pro တက်ပြီးတော့ဝယ်ပါအဲ့ဒါပုံမိုက်ပါလိမ့်မယ်နောက် portrait ဒီနောက် photo မှုမှာဆိုလေဒါ photo မှုမှာဆိုတော့ကျွန်တော်ဒီ skin tone တွေကအများကြီးပုံပြင်လို့ရတယ် portrait တက်ပုံများတယ်ပေါ့နော်ဒီ smooth ဖြစ်ချင်တာလားနောက် bit eye လုပ်လို့ရမယ် slender လုပ်ရမယ်နောက် filter တွေထည့်လို့ရမယ်ပေါ့
တော့ဒီကောင်ကမေးရိုးကြီးဗျာဒီကောင်ကမဟုတ်တော့ကျွန်တော်တို့ပါတာ appreciate ခြုံပြစ်တာဒီလိုခြုံလို့ရတယ်เนาะ smooth ကတော့ skin တော့အသားကိုပို့ပြီးတော့ညံ့ညံ့ညော်ကြီးဖြစ်တာပေါ့ဗျာเนาะအဲ့မှာကျွန်တော်ဂိတ်ဆုံးတင်ပြီးတော့တပုံလောက်တော့ဆန်းပြပေးလိုက်ပဲအဲ့တော့ကျွန်တော်အနေထားဒီမှာကြည့်လိုက်ပါဗျာထွက်လာတဲ့ပုံကဟဲ့လားပို့ပြီးတော့ဒါအရင် smooth ဖြစ်ရင်တော့တိလာတော့เนาะအဲ့လို smooth ဖြစ်နေဘာမှအရင်မချိုးဘဲနဲ့တက်ပုံလေးရိုက်လို့ရတယ်CV2 မှာတော့ဗျာ make up တွေပါလေးလို့ရတယ် main ကလေးတွေဆိုရင်တော့เนาะကဲထားပါကဲအဲ့တော့ camera ကတော့တော်တော်ကြီးကိုperfect ဖြစ်ပြီးတော့မိုက်လာတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်တို့အခုမြင်တွေ့နေရတော့ Redmi Note 12 Pro လေးရဲ့ရုပ်ထွက်အသံ quality အနေထားပါအသံကောင်းတယ်ဘာလို့ကောင်းတယ်လဲဆိုတော့ dual stereo speaker ဖြစ်လို့ပေါ့နော်ဒီမဲ့တစ်လုံးဒီမဲ့တစ်လုံးပါတယ်အသံထွက်ကောင်းတယ်တော်အဆင်ပြေကြဲနဲ့နားတော့တာဆင်လို့ကောင်းတဲ့အနေထားမှာရှိတယ်ပြီးရင်ရုပ်ထွက်ကတော့မြင်တဲ့အတိုင်းပဲသူ့ OLED ပန်တွေဟာရခင် AMOLED display လိုပဲပေါ့ဒီ color accuracy brightness တွေ contrast တွေဟာဒီဈေးဝန်းကျင်ပေါ့နော်ကျွန်တော်6သိန်း8000ဝန်းကျင်ဖုန်းတစ်လုံးအနေနဲ့လုံးဝ multimedia ဘိုင်းအတွက် perfect ဖြစ်တယ်ကောင်းတဲ့ထင်မှာပါတဲ့ display ဖြစ်ပါတယ်နောက်ကလီကျင်တဲ့အတွက်ကျွန်တော် Dolby Atmos တွေဟဲ့လားဒါ Dolby Atmos feature ပါတဲ့အတွက်အတန်တွေကို1 2 3 stop ပြီးတော့အတန်တွေကိုကလီလို့ရတယ်ပြီးရင် style Dolby Vision ပေါ့နော် Dolby Vision ဆက်ဖို့ပေးတဲ့အတွက်ဒီလိုအဖြူမဲကြီးကောက်ကြည့်နိုင်လား retro နဲ့ကြည့်လား origin နဲ့ကြည့်လား cinema နဲ့ကြည့်လားစိတ်ကြိုက်ကလီပြီးတော့ကြည့်လို့ရတယ်ဒါ Dolby Vision ဆက်ဖို့ပေးတဲ့ဖုန်းတွေမှာပဲကြည့်လို့ရပါဘောနော် Dolby Vision ကျွန်တော်ဆက်ဖို့ပေးရလို့ရှင်းမှာပြောခဲ့ပါတယ်โอเคကဲဟုတ်ပါပြီကျွန်တော်တို့အခုမြင်တွေ့ခဲ့ရတော့ Redmi Note 12 Pro လေးရဲ့ရုပ်ထွက်အတန်အနေထားကိုမြင်ခဲ့ရပါရုပ်ထွက်အတန်ဒီဈေးဝန်းကျင်မှာပြည့်စုံလုံလောက်တဲ့ကောင်းမွန်တဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒါ Note 12 Pro လေးကို unboxing လုပ်ပြီးတော့ first impression နေနဲ့ပြောပြရမယ်ဟိဆိုရင် Note 12 Pro ကတကယ်တော့ Note 11 Pro ကို perfect ဖြစ်အောင်ထုတ်ပေးလိုက်တဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ဒါပေမဲ့ perfect ဖြစ်တယ်ဆိုတာ display fingerprint လေးပူပါလာရင်တော့လုံးဝ perfect ပေါ့ဗျာဒါပေမဲ့ကျွန်တော် Note 11 Pro ကိုကင်ခဲ့တဲ့အချိန်ဒီမှာကင်မရာကိုသဘောမကျတဲ့သူတွေအတွက် Note 12 Pro မှာတော့လုံးဝ upgrade ဖြစ်တဲ့ဒါ flash sensor လို့ပြောလို့ရတယ် Sony IM8 766ကိုသုံးလိုက်တဲ့အတွက်ကိုပုံရိပ်တီဟာတော်တော်ကောင်းကောင်းမွန်ရိုက်လို့ရမယ်ဗျဒါကျွန်တော်တို့ဒီထဲမှာလည်းဆန်းပြခဲ့တယ်ဒါနောက် Note 12 Pro နဲ့ရိုက်တဲ့ပုံရိပ်တွေကိုလည်းကျွန်တော်တို့တက်ဗီဒီယိုလုပ်ပေးနိုင်အောင်ကြိုးစားပါမယ်အဲ့ကြရင်လည်းကြည့်ပါအဲ့တော့ပြောချင်တာတော့ဒီ Note 12 Pro တစ်ခုလုံးမှာအဓိကပုံမိုက်လာတာဟာကင်မရာပိုင်းလုံးဝပုံမိုက်လာတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်နောက်ကျန်တဲ့ performance ဘိုင်းကတော့ Note 11 Pro သမားတွေနဲ့တိတ်မတိမ်မြင်မယ်ဒါပေမဲ့ဒီနည်းဆိုသလောက်လေးမှာပဲဒီ Dimensity 1080က Dimensity 920တဲ့ပိုတာတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဆက်လာရေးပိုင်းအတွက်နဲ့တော့ဒီ Note 12 Pro ကိုချိန်ရမလို့ဘူးအဓိကကတော့ဒီ Note series ထဲမှာကင်မရာကောင်းနဲ့ဟလားငါတော့ MA67W charger ပါတာအားလုံးအတူတူပဲတော့ကျန်တာအားလုံးဒီကအတူတူပဲအဲ့တော့ Note series ထဲမှာကင်မရာကောင်း performance ကောင်းဆိုတာဒီအချိန်မှာဆိုရင်တော့ Note 11 Pro Plus တို့ Note 11 Pro ဓာတ်တို့စရင်တော့အခုချိန်ဟာ Note 12 Pro ကိုတစ်ဆင့်တက်ပြီးတော့ပြောင်းတဲ့အချိန်ရောက်နေပြီလို့ပြောရင်းနဲ့ဒီဗီဒီယိုလေးဒီမှာနေသုံးသပ်ပါတယ်အားလုံးဘိုင်းပါခင်ဗျာ